ပါ 𝐼𝐶MA Academy ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ PT exam ဖြေဖို့အတွက် booking ကိုရမယ်ဆိုတာကိုဒီ step by step ပြပြပေးတော့မှာဖြစ်ပါတယ်ဒီဥဆောင် PT exam ဆိုတာကတော့ခုနောက်ပိုင်းလူတော်တော်များများဖြေဆိုဖို့ရွေးချယ်လာကြပြီးတော့ US UK Canada Australia Singapore စရှိတဲ့နိုင်ငံတော်တော်များများကနာမည်ကြီးတက္ကသိုလ်တွေနဲ့အဖွဲ့အစည်းတွေကတိမှတ်ပြုလက်ခံထားတဲ့ English Proficiency Test တစ်ခုဖြစ်ပါတယ်။ဒါပြင် PT exam ကို exam ဖြေဆိုတာကစားရရှိလာတဲ့မိမိရဲ့ exam result အစုံကို online ပေါ်ကနေပဲအလွယ်တကူဖြေဆိုလို့ရတဲ့ computer based test တစ်ခုဖြစ်ပါတယ်။ PT exam booking တင်ဖို့အတွက်ပထမဆုံးအနေနဲ့လိုအပ်တာကတော့ PT account တစ်ခုရှိဖို့ဖြစ်ပါတယ်။ကိုယ့်ရဲ့ကိုယ်ပိုင် PT account တစ်ခုဘယ်လိုဖွင့်ရမလဲဆိုတာကိုမသိတဲ့သူတွေအတွက်ဒီဗီဒီယိုရဲ့ content မှာ PT account ဖွင့်ပြီး step by step ရှင်းပြပေးထားတဲ့ဗီဒီယိုကိုဗီဒီယိုရဲ့ link ကိုတင်ပေးထားပါတယ်။အဲဒီဗီဒီယိုကနေတင်တော့ရောက်ကြည့်ရှုပြီးတော့ကိုယ့်ရဲ့ကိုယ်ပိုင် PT account တစ်ခုကိုဖွင့်လို့ရပါတယ်။ပြီးရင်တော့ကိုယ့်ရဲ့ကိုယ်ပိုင် PT account တစ်ခုရှိပြီဆိုရင်တော့ booking တင်ဖို့အတွက် @bsmpt.com ကိုသွားပါ။ပြီးတော့ pocket test ရဲ့ပေကလူပုံစံလေးကိုနှိပ်လိုက်ပါ။ဒါပြီးတော့ sign in or create account နေပါဒီမှာကတော့ PT account ဖွင့်ထားတာမကြသေးဘူးဒီ website ကိုလည်းခဏခဏသုံးဖြစ်တဲ့သူဖြစ်တဲ့အတွက်ကြောင့်မလို့ log in ဝင်ဖို့မလိုဘူးပေါ့နော်တကယ်လို့ကိုကခုနက sign in or create ကိုနှိပ်ပြရတယ် log in ဆိုတဲ့ဟာလေးပေါ်လာလို့ရှိရင်တော့ကိုရင်ဖွင့်ထားတဲ့ user name နဲ့ password ကိုဖြည့်ပြီးတော့ log in ဝင်ပြရပါမယ် log in ဝင်လို့ရသွားပြီဆိုရင်တော့ဒီစာမျက်နှာလေးကိုမြင်ရမှာဖြစ်ပါတယ်ဒီစာမျက်နှာမှာ find your test ရဲ့အောက်က information လေးတွေကိုဖြည့်ပြရပါမယ်။ဝေးထားတာကတော့ဘယ်နိုင်ငံမှာသွားပြီးတော့ study or work or study in လုပ်မှာလဲပေါ့နော်ဆိုတော့ဒါကသွားမယ့်နိုင်ငံကိုဖြည့်ပါ။ပြီးရင်တော့ဘာလို့သွားမှာလဲပေါ့နော်။ဖြည့်ပါပြီးရင်တော့ book PT Academy ဆိုတာလေးကိုနှိပ်လိုက်ပါ။ဒါပြီးတော့ရင်တော့ booking question လေးတွေကိုဖြည့်ပြရမှာဖြစ်ပါတယ်။ဆိုတော့အကိုကအိမ်မှာဘယ် language ကိုအများဆုံးပြောလဲဆိုတော့ကိုအများဆုံးပြောတဲ့ language permit ကိုရွေးလိုက်ပါမယ်ပြီးတော့ဒီ exam ဖြေတဲ့ test ဒီမှာကိုရဲ့ national ID ဒါမှမဟုတ်လို့ရှိရင် passport ယူလာရမယ်ဆိုတာကိုသိတယ်ဖတ်ပြီးသွားပြီဆိုတဲ့အကြောင်းကိုဒီ why လေးပေါ့နော် I have read ဆိုတာလေးကိုနှိပ်ပြီးပါပြီးတော့ကိုက PT exam ဖြေမှာဖြစ်တဲ့အတွက်ကြောင့်မလို့သူပေးထားတဲ့ဒီ information တွေချက်လက်တွေကိုသဘောတူတဲ့အကြောင်းကိုရေး I agree နဲ့ပြရပါမယ်သဘောမတူရင်တော့ဖြေလို့ရမှာမဟုတ်ပါဘူးဒီနောက်ကိုကvisa application အတွက်လိုရဆိုရင်ကိုရဲ့ဒီ visa country ကိုပေါ့နော်ကိုရဲ့ရောက်မှကိုတခါရင်ပို့ပေးစီချင်လားပို့ပေးစီချင်တယ်เนาะကိုပို့ပေးစီချင်တယ်เนาะ tick လေးနေပြလိုက်ပါပြီးတော့ PTE exam ကိုဘယ်လိုမျိုးသိခဲ့ရလဲပေါ့နော်ပြီးရင်ဘယ်နိုင်ငံကိုတွားပြီးတော့ study work or study လုပ်မှာလဲပို့ပေးရပါမယ်ပြီးတော့ကိုရဲ့အခုလက်ရှိ current situation ကိုပြရပါမယ်ပြီးတော့ဘာကြောင့် PTE exam ကိုဖြေရလဲဆိုတာကိုလည်းပြောပြရပါမယ်တော့ဒီမှာတော့ study ကိုရွေးလိုက်ပြီဆိုရင်တော့ကိုကဘယ် level အတွက် apply လုပ်ဖို့ study လုပ်မှလည်းရွေးပြရပါမယ်ပြီးတော့ဘယ် subject ကို apply လုပ်မှလည်းရွေးပြရပါမယ်ဒါတွေအကုန်လုံးဒီမေးတာတွေအကုန်လုံးဖြည့်ပြီးပြီတော့လိုအပ်တဲ့ box တွေကိုလည်း tick နှိပ်ပြီးသွားပြီဆိုရင်တော့သူတို့ပြောရဲ့ချက်လက်တွေကိုလည်းဒီချာနားလေးပြီးဆိုရင်တော့ next step တွေလုပ်နေပါဒါပြီးရင်တော့ဒီ PTE ရဲ့ significant policy တွေကို agree ဖြစ်မဖြစ်ပေါ့နော်နားလည်မလဲဒါတွေကိုဖတ်ပြီးတော့ agree နေပြရပါမယ်ဆိုတော့ဒီ page မှာတော့ဒီ test တွေကြာလို့ရှိရင်ကိုကမိနစ်30စောရောက်ရမယ်ပြီးရင်တော့ဒီမှာဓာတ်ပုံရိုက်တာတော့ဒီ test center ကပြောတဲ့ significant တွေကိုလိုက်နာဖို့လိုပါတယ်ဒါကိုကtest center ကိုနောက်ကျမှရောက်သွားတယ်ဆိုလို့အချိန်မှာနောက်ကျမှရတယ်ဆိုလို့ရှိရင်တော့ကိုရဲ့ test fee က refund ပြန်လုပ်လို့ရမှာမဟုတ်ဘူးဖြည့်ဆိုလို့လည်းရမှာမဟုတ်ပါဘူးပြီးရင် exam center မှာဖြည့်တဲ့အခါမှာကိုရဲ့ခုလက်ရှိအကျုံးဝင်တဲ့သက်တမ်းရှိတဲ့ national ID ဒါမှမဟုတ်ရင် passport ကိုမဖြစ်မနေဆောင်ပေးရပါမယ်ပြီးတော့ကိုရဲ့ဒီ national ID passport မှာပါတဲ့နာမည်ကဒီအကောင့်မှာဖွင့်ထားတဲ့နာမည်နဲ့တူရပါမယ်ဒါပြင်ကိုရဲ့ PT passport ကdue date ဖြစ်နေတယ်ဒါမှမဟုတ်လည်း visa application ကြောင့်မလို့ကိုလက်ထင်မှာမရှိဘူးဆိုလို့ရှိရင်တော့ဒီဖြေမဲ့ရက်မှာကြိုပြီးတော့အကြောင်းကြားပြီးတော့တောင်းဆိုထားလို့ရပါတယ်
passport မရှိဘူးဆိုတော့ national ID မှာပြရပါမယ်ပြီးနောက် test center မှာဆိုလို့ရှိရင်လည်းသူရဲ့ PTA academic rules တွေ agreement တွေကိုဖတ်ပြီးတော့ agree လုပ်ပြရပါမယ်ဆိုရင်ဒီ PTA စီမံစည်းကမ်းလေးဖြစ်ပါတယ်ဆိုတော့ဒါလေးတွေကိုလည်းဒီဖတ်ကြည့်ပါပြီးနောက် reschedule policy ဆိုတာရှိပါတယ်ကိုကဒီ exam date ကိုပြန်ပြီးတော့ရက် change နေဆိုရင်14ရက်လိုသေးရပေါ့နော်ကိုရဲ့ exam date ထက်14ရက်လိုသေးရဆိုရင်တော့ပြန် change လို့ရတယ်ပတ်စံထပ်သွင်းရမလို့ဒါမှမဟုတ်ဘူးကိုက14ရက်ထက်နည်းသွားပြီပေါ့နော်ကိုချင်းတဲ့ရက်က14ရက်ထက်နည်းသွားပြီဆိုရင်တော့ပြန်ပြီး reschedule လုပ်လို့ရတာမှမဟုတ်ပါဘူးဒါမှမဟုတ်ဘူး PTA exam ကိုမဖြေဖြစ်တော့ဘူးcancel လုပ်မယ်ဆိုလို့ရှိရင်တော့14ရက်အတွင်းမှာexam ဖြေဖို့ exam date ရောက်ဖို့14ရက်အလိုမှာပြန်ပြီးတော့ cancel လုပ်လို့ရပါတယ်ကိုရဲ့ exam fee 100% ပြန်ရမှာဖြစ်ပါတယ်ဒါမှမဟုတ်ဘူး14ရက်ထက်နည်းသွားပြီး10ရက်ပဲလိုတော့ရဲအလောက်ပမာဏဆိုရင်တော့ 50% ပြန်ရပါမယ်ကဲလို့ကို exam ဖြေဖို့9ရက်ပဲလိုတော့ရဲဆိုရင်တော့ refund ပြန်ရမှာမဟုတ်ပါဘူးတော့ကိုကဒီ PTE policy တွေအကုန်လုံးကိုသိချာလေးသိပြီးနားလည်ပြီးဆိုရင်တော့ agree ဆိုတာလေးကိုနေပါထပ်ပြီးရင်တော့ PTE exam အတွက် appointment ယူလို့ရပြီဖြစ်ပါတယ်ဆိုတော့ကိုဖြေမဲ့ location ကိုရွေးပါမြန်မာမှာဖြေမယ်ဆိုရင်တော့ရန်ကုန်မှာရှိတဲ့ Royal Academic Institute Red Hill Tower မှာဖြေလို့ရတယ်လို့ဒီ MICT Park မှာရှိတဲ့မြန်မာ Infotech Line မှာလည်းဖြေလို့ရပါတယ်ဆိုတော့ဒီမှာRoyal Academic Institute မှာဖြေမယ်ဆိုရင်တော့ဒီဇင်ဘာလထဲမှာဆိုရင်တော့ booking တင်ဖို့ရက်မရှိတော့ပါဘူးဇန်နဝါရီလမှာဆိုရင်တော့ဒီရက်ဒီမှာ booking တင်လို့ရပါတယ်ဆိုတော့ကိုက2ရက်နေ့မှာဖြေမယ်ဆိုရင်တော့9နာရီမှာဖြေဆိုရမှာဖြစ်ပါတယ်ဆိုတော့အချိန်နဲ့ရက်နဲ့ဆင်ပြေရဆိုရင်တော့ဒီ book button လေးကိုနှိပ်ပါဆိုတော့ကိုကဒါမှမဟုတ်ဘူးကိုက MICT Park မှာဖြေချင်တယ်ဆိုရင်လည်းသူရဲ့ exam center မှာရနိုင်တဲ့ date တွေကိုတစ်ချက်ရှာကြည့်ပါဒီမှာဆိုရင်တော့ဖြေလို့မရတော့ပါဘူးဆိုတော့ January လိုက်မှာဆိုရင်တော့9ရက်15ရက်29ရက်ရက်30ရက်ဒီမှာကိုစင်ရဲ့ရက်ကိုတင်လို့ရပါတယ်ဆိုတော့ရက်30မှာဖြေမယ်ဆိုရင်တော့14နာရီခွဲပေါ့နော်2နာရီခွဲမှာ booking တင်ပြီးတော့ဖြေလို့ရပါတယ်ဆိုတော့ဒီအချိန်စင်ပြေဆိုရင် book ဆိုတာလေးကိုနှိပ်လိုက်ပါပြီးတော့ဒီမှာ appointment အတွက် detail ကိုကြည့်လို့ရပါတယ်ရန်ကုန်အချိန်2နာရီခွဲ14နာရီခွဲပေါ့နော်2နာရီခွဲ January 30ရက်နေ့အင်္ဂါနေ့မှာဖြေဆိုရမှာဖြစ်ပါတယ်exam center ကတော့မြန်မာ Infotech Line ရန်ကုန်မှာဖြစ်ပါတယ်ပြီးတော့ exam fee ကတော့190 USD ကျပ်တင်မှာဖြစ်ပါတယ်ဆိုတော့ကိုက date တွေအချိန်လေးတိကျပေါက်ပြပြီးသွားပြီးမှန်းနေဆိုရင်တော့ proceed to check out ကိုနှိပ်လိုက်ပါပြီးတော့နော် exam fee ကိုကြိုက်တဲ့ payment ကိုရွေးချယ်ပြီးတော့တုံးလို့ရပါတယ်ပြီးရင်တော့ next button လေးကိုနှိပ်လိုက်ပါကိုရဲ့ payment method လေးတွေပြီးသွားပြီဆိုရင်တော့ UR box ဆိုတဲ့ဒီစာမျက်နှာလေးရလာမှာဖြစ်ပါတယ်ဆိုတော့ဒီစာမျက်နှာမှာဖြည့်ထားတဲ့ဒီ email address ကကိုအရင်အကောင့်ဖွင့်ထားတဲ့ email address ဖြစ်ပြီးတော့ဒီ email address ကနေတစ်ဆင့်မဲ့ကိုရဲ့ exam date တွေ exam ရလဒ်တွေကိုရရှိမှာဖြစ်ပါတယ်ဒီ exam booking ဘယ်လိုတင်ရမလဲဆိုတာကိုအသေးစိတ်သိရှိသွားမယ်လို့မျှော်လင့်ပါတယ် booking တင်နေနဲ့အဆင်မပြေတာခက်ခဲရှိတာဖြစ်လို့ရှိရင်ကျမတို့ဒီ 𝐼𝐼 Academy ရဲ့ page messenger မှာသိစိတ်လာရောက်ဆောင်ရွက်နိုင်ပါတယ်ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်